နောက်ကလာကပြည်သူလူထုရဲ့တတိရဲ့စိတ်ဓာတ်ရဲ့နောက်ပြီးတော့သူဟာကြကြစဉ်းစားတတ်တယ်အဲ့ဒီပုံမှာအကောင့်တွေပေါ်တဲ့ညီညွတ်မှုတွေပေါ့အဲ့ဒါကြောက်ကမန်းလိလိဖြစ်ခဲ့တာဟုတ်ကြအဲ့မှာပိတ်မိသွားကြတယ်ဟိုအကျန်းဖက်ပြီးတော့ထိုခွင်းမယ်လို့ဟိုပြင်ထားကြတဲ့အဲ့ဒီလက်နက်ကင်အဖွဲ့တွေကတော်တော်ဟိုပိတ်မိသွားကြတယ်ကပိတ်မိသွားတဲ့ခါမှာစိုးရင်တောင်းကြပြီးတော့အဲ့ဒီလုံုံရေးတပ်ဖွဲ့တွေရဲ့စုတ်လန်းရဖို့အတွက်ကြံပြီးတော့အဲ့လိုလေဓာတ်ကနေပြီးတော့လာပြီးတော့ကျဲချရတယ်တတိပေးရတယ်အဲ့လိုလူစုခွဲခိုင်းရတဲ့အခြေအနေမျိုးဖြစ်သွားတာပေါ့ဆိုတော့တော့ဒီမှာပြည်သူလူထုကဟိုတော်ယုံမမျော်လင့်ထားတဲ့တုံ့ပြန်မှုမျိုးကိုရင်ဆိုင်လိုက်ရတာပေါ့နော်အဲသူတို့ကဘာလဲဆိုတော့လက်နဲ့နဲ့ချင်းချောက်လိုက်ပြီးဆိုရင်ပြီးပြီလို့ထင်တာတွေကမှားတယ်ကတကယ်တော့ပြည်သူလူထုဆိုတာကြောက်စိတ်ဆိုတာအတိုင်းသာရှိတယ်အဲ့ဒီစိတ်ကိုကြော်လွန်သွားပြီဆိုလို့ရှိရင်ကတော့တတိပဲကြံတော့တယ်အဲ့ဒါတွေလည်းပြနိုင်ခဲ့တာပေါ့ဆုံးဒီကျွန်တော်တို့ကချစ်လေးလုံးအရေးတော်ပုံကြီးကျွန်တော်တို့ဖြစ်ဒီပောက်ကွဲခဲ့တယ်ပေါ့အဆုံးဆုံးလို့ဒီဒါအခုချိန်ထိဆိုရင်ဒါကျွန်တော်တို့ကအနှစ်30ပြည့်သွားပြီနော်ပြည့်သွားပြီဆိုတော့အဲ့တော့လည်းတကယ်တမ်းကတော့ဒီဖြစ်ပျက်ကြီးတွေကဟိုဘယ်တော့မှကျွန်တော်တို့ကြောက်ွယ်သွားမယ့်အခြေအနေလည်းမဟုတ်ပါဘူးအဲ့တော့ကျွန်တော်ညီမသမိုင်းမှာရှိနေခဲ့တဲ့ထောင်သုံးအပြည့်အရေးတော်ပုံဆိုတာကျွန်တော်တို့ကဒါကလေးတွေတောင်စာတင်တဲ့တဲမှာပါခဲ့ပါအဲ့ဒီအရေးတော်ပုံကြီးရဲ့နောက်ပိုင်းမှာအနှစ်50ပြည့်မှာ1350မှာကျွန်တော်တို့က88အရေးခင်းဆိုတဲ့အကြောပြန်အရေးခင်းဟိုပါပေါ့ကျွန်တော်တို့အရေးတော်ပုံကြီးတစ်ခုကျွန်တော်တို့ကဆင်နွှဲခဲ့ရတယ်ပေါ့နော်ဆင်နွှဲခဲ့ရဆိုတာဟိုပြောစရာဆင်နွှဲခဲ့ရတော့မဟုတ်ပါဘူးဒါအာနာရှင်စနစ်ကြီးတစ်ခုလုံးကျွန်တော်တို့ကပြည်ပြန်ပြောင်းလဲဖို့အတွက်ကျွန်တော်တို့ကတော်လှန်ရေးတစ်ခုပါပဲကျွန်တော်မြောက်ကလာမှာလွန်ခဲ့တဲ့အဲ88တုန်းကကပါတီအနာရှင်စနစ်ကိုကျွန်တော်တို့တင်းနေလီအောင်မြင်းဆုံးမကြံဒါလူတို့လူသားစားဘောင်းဆောင်ကနေဒီတော်လန်ရဲ့အရေးခင်းတရက်နေနဲ့ဆောင်ရွက်တဲ့အချိန်မှာကျွန်တော်တို့ဖိနှိပ်မှုများစွာနဲ့စနစ်ကကပါတီအနာရှင်စနစ်ပါကပါတီအနာရှင်စနစ်ဖြစ်တဲ့အတွက်ကပါတီအနာရှင်စနစ်ဆိုတဲ့အတိုင်းတိတိကျကျနဲ့သူတို့ကစနစ်တကျကိုဒီဆောက်ပြီးတော့စနေတရအမရီနဲ့ကျွန်တော်တို့ဖြိုခွင့်ဖြက်စည်းကြပါကျွန်တော်တို့ဒီအရေးကင်းကာလမှာပြည်စီမှာနှစ်ကာလပေါင်းပြိစေတာများစွာသူတို့တည်တည်ချာချာတိဆောက်ပြီးတော့တည်တည်ချာချာဖြက်စည်းခဲ့တာပါမောင်မောင်လူစုလူရင်းနဲ့စုစုဘူးလုံးလုံးရှိရတော့စစ်တပ်ဆိုတာပြည့်ရမှောင်ပြီးဘောဘောဆောင်ပြီး6ခါမပါဘူးအဲ့တော့မောင်မောင်သူဘူးလုံးမယ်ဆိုရင်တော့တက်ကိုသုံးလို့ရှိရင်တော့အဲ့ဒါရှူရသူတွေမတက်တာဘူးဆိုတာမှတ်ပြီးတော့ခြေလေးလုံးကြောင်းပြောမယ်ဆိုရင်မြောက်ကလာရဲ့ဖုံရိပ်ကိုမြင်ရမှာဘာလဲဆိုတော့လင်းမြန်ကြီးတွေဝဲလာပြီးတော့အဲ့ဒီမှာရှိနေတဲ့ဟိုမြောက်ကလာပြည်သူတွေကိုလင်းမြန်နဲ့ကိုလူစုခွဲယူရတဲ့မှတ်တမ်းပေါ့နော်အဲ့ဒါဘယ်မှာမှမရှိခဲ့ဘူးဆိုတော့သေချာတာတော့ဗျာအဲ့ဒီပြည်သူတွေကဟိုလူဟာသဘောကိုလည်းတော်တော်နားလည်ခဲ့ကြတယ်ကွာအဲဒီတော့နှစ်ဖက်အားပြိုင်နေကြပြီအဲ့လိုခါမျိုးမှာလက်နဲ့မဲ့ပြည်သူတွေကလက်နဲ့ရှိတဲ့လူတွေကအနိုင်ကျင့်နိုင်ခံရမှာလားဆိုတာဆိုတော့မေးခွန်းထုတ်ကြတယ်ပြီးတော့မှမခံဘူးမခံရင်ဘယ်လိုတုံ့ပြန်မလဲဆိုတာကိုတကယ်လက်တွေ့ကြကြလုပ်ကြနိုင်ခဲ့ကြတယ်ဆိုတော့အဲ့ဒီမှာတုန်းကဟိုမြန်မာတနိုင်ငံလုံးကဝိုင်းပြီးတော့စိတ်ပူခဲ့ရတယ်နားထောင်ခဲ့ရတယ်ပြီးတော့မှတပ်ပြင်းနေချခဲ့ရတယ်မြောက်ကလာပေါ်ကအဲ့ဒါသူရဲ့သမိုင်းကတော်တော်ရှင်းမားပါတယ်နောက်တစ်ခုကဆက်ပြီးတော့လဲစွန့်လို့စွန့်စားကြရရှိရင်ဒီကဆွတ်တဲ့ចောင်းသားစီလူအမှန်တန်မှရဲကြီးနဲ့ဆက်ကြတာဒါကြောင့်မို့လို့ဒီညမှာမြောက်ကလာကထိုက်ထိုက်တန်တန်သူများထက်စောတဲ့
七里路交站路没有出来了，大家苗子那里也转上了。